အဲ့ဆိုသူရဲ့အဆမှာတော့အဖွဲရှိစီလူတယောက်ရောက်လာခဲ့ပါတယ်အထဲမှာတော့ခေါင်းဆောင်တာတို့ကလူတက်တဲ့အားလုံးပြန်ရမယ်လေ့ကျင့်ပွဲရှိအောင်မင်းလူကိုပြောပြနေပါအဖွဲရှိရဲ့ကိုသားပြုကတော့မင်းလူနဲ့ဒီနေ့ရောက်လာမယ်လူတက်ကဝင်ပြန်ရမှာပါမင်းလူကတော့ဘယ်သူဖြစ်မလဲသိချင်နေပါတယ်ဒါနဲ့ပဲငယ်ဘဝကိုပြန်သွေးရင်လမ်းလျှောက်လာတော့လူတက်နဲ့ပတ်ပင်းတိုးတော့ပါတယ်တကယ်တော့သူတို့
င်မှာပဲမင်းလူတို့ဖြတ်ဝင်လာကြပါမင်းလူကအဆုံးသက်လိုက်အောင်ဆိုပြီးလူသစ်ကိုပြောလိုက်ပါလူသစ်ကတော့ကောင်းပြီလေဆိုပြီးသူ့ကိုသူမိတ်ဆက်ပါငါကဘရင်သူရဲကောင်းအာသာပါမင်းတို့မင်းသမီးလေးနဲ့တွေ့ရတာဝမ်းသာပါလေဆိုပြီးလာလာတို့ကိုပြောလိုက်ပါလီလီလည်းအဲ့တော့မှလူသစ်ရောက်လာမယ်နားလည်သွားပါမင်းလူနဲ့အာသာကငငယ်ကလေးကတည်ကြတာပါပြန်ဘက်တွေပေါ့ဒါမဲ့အာသာကစော်ဖို့ကြည့်ပါဒါကိုမင်းလူကမကျေနပ်ပါဘူးဒီချိန်မှာပဲမှန်လေးရောက်လာပြီးထိ ंछ ုပ်ထားရင်မီးကိုငိမ့်လိုက်ပါပြီးတော့မှန်လေးကအာသာနဲ့မင်းလူရဲ့အစွမ်းကိုမြင်ကျင်လို့လာလာကိုဆန်တက်ခိုင်းလိုက်ပါလီလီကတော့လာလာအတွက်စိုးရိမ်နေပါဒါမဲ့မှန်လေးကလာလာကယောက်ျားလေးကိုချိန်မုန်းလာတဲ့လူပဲစိတ်မပူပူပြောပါဒီလိုနဲ့အားလုံးစားချကြပါတော့မင်းလူကမီးနဲ့ခုံဖို့လုပ်ပေမဲ့လှလာကမီးကိုငိမ့်လိုက်ပြီးမင်းလူကအောက်ကိုပြုတ်ကြအောင်လုပ်လိုက်ပါဒါမဲ့မင်းလူကပြတ်ထိန်နိုင်လာပြီးအပေါ်ကိုပြန်တက်လာဖို့ကြိုးစားပါအာသာကတော့ရောင်ကြီးသားကိုထုတ်ပြီးချပါတယ်လှလာကမီးစွားရင်တိတ်မပါရောင်ကြီးသားကိုတိတ်ပြီးထိန်းချုပ်လို့မရပါဘူးဒါမဲ့တိုင်းကျွန်းနဲ့လှလာကအာသာကိုအေးဆေးလေးနဲ့ပဲအနားယူလိုက်နိုင်ပါတယ်အာသာလည်းရှုံးနာကြောင်စိတ်တူသွားပြီးဘလူးမကြီးတို့လန့်ခေါ်လိုက်ပါဒါမဲ့လာလာကနားချလွဲသွားပြီးမြောက်မလို့ခေါ်ခံရရင်ထင်သွားပါလာလာတယောက်စိတ်သားဆိုးသွားပါပြီဒီချိန်မှလည်းမင်းလူကပြတ်တက်လာခဲ့ပြီးဒီတစ်ခါမှတော့မင်းလူနဲ့အာသာနှစ်ယောက်လုံးရဲ့မီးတွေကိုလာလာကထိရောက်နိုင်သွားပါဒါနဲ့ပဲအာသာနဲ့မင်းလူတို့နှစ်ယောက်အရှုံးပေးလိုက်ရပါတော့နောက်နေ့ရောက်တဲ့အချိန်မှတော့ဆရာတာတို့နဲ့မင်းလူတို့ရာမန်သွားစားကြပါသူတို့ကရာမန်ကိုတောင်ပြန်စားကြပါညနေရောက်တဲ့အချိန်မှတော့မင်းလူတို့ကိုလက်နက်ပေးပါအာသာကတော့ရောင်ကြီးသားရှိလို့ထပ်ပြီးမယူတော့ပါဒီချိန်မှပဲငဲမိတ်ဆာတကောင်ပေါ်လာပြီးအခင်းဖြစ်တဲ့နေရာကိုသူတို့သွားကြပါတော့ဆရာသားတို့ကမင်းလူတို့ကိုလက်နက်ကိုအရက်သားတွေရှိမှထုံမပြဖို့မှာခဲ့ပါအခင်းဖြစ်တဲ့အိမ်ကကောင်မလေးရဲ့အမေကလွန်ခဲ့တဲ့နှစ်ကငဲမိတ်ဆာဖြစ်သွားခဲ့ပါခုတစ်ခါမှတော့သူ့ရဲ့ဖေရဲ့အလက်ဖြစ်သွားခဲ့ပါဒီချိန်မှပဲဆရာသားတို့ကသွားကြစို့လို့ပြောလိုက်တော့အာသာနဲ့မင်းလူတို့ကလက်နက်ကိုထုတ်လိုက်ကြပါခေါင်းဆောင်သားတို့လည်းသူတို့နှစ်ယောက်ကိုခေါ်သွားပြီးလက်နက်ထုံမပြရတဲ့ရည်ရွယ်ချက်ကိုရှင်းပြပါတယ်ငယ်မိစ္ဆာတွေကတချိန်ကလူဖြစ်ဖူးတာကြောင့်ငါတို့သူတို့မိသားစုတွေရဲ့စိတ်ခံစားချက်ကိုထည့်သိမ်းစားရမယ်။မင်းတို့မိသားစုဝင်တယောက်ကိုမင်းတို့ရှေ့မှာတတ်မယ်ဆိုမင်းတို့ဘယ်လိုခံစားမလဲဆိုပြီးပြောပါတယ်။မင်းလူနဲ့အာသာလို့လည်းအဲ့တော့မှသဘောပေါက်သွားကြပြီးထပ်မလုပ်ဖို့နားလည်သွားကြပါ။တစ်ဖက်မှာတော့လူတယောက်ကရမ်းမုံတွေကိုတုံးပြီးမိတော်ကြီးကိုဖန်တီးလိုက်ပါ။တတို့တို့လည်းအခြေအနေကိုစိုးရိမ်နေကြအောင်အိမ်ထဲကိုဝင်သွားကြပါ။အိမ်ထဲမှာတော့ငယ်မိစ္ဆာကြီးကဘာမှလုံမနေပဲထိုင်နေခဲ့ပါ။အသေးခံဖို့သူက ready ဖြစ်နေပါပြီ။ဒါနဲ့ပဲဆရာသားတို့ကငရဲမိစ္ဆာကြီးရဲ့မိသားစုပုံကိုကြည့်လိုက်ပြီးမတက်ရတဲ့အကြောင်းအာသာကတူတက်ပေးမယ်ဆိုပြီးပြောပါပဲ။ဒီလိုနဲ့ပဲအာသာကနှလုံးကိုထိုးလိုက်ပြီးအဆုံးသက်ပေးလိုက်ပါ။သူတို့အဆုံးသက်ပြီးတဲ့အချိန်မှာတော့ပြမုံနေထက်ရောက်လာပြီးပောက်ကွဲသွားခဲ့ပါ။ဆရာသားတို့ကတော့မိသားစုပုံလေးကိုယူရင်းအဆောက်အဦပြက်တွေချထဲမှာပိတ်မိသွားခဲ့ပါ။ဒါပေမဲ့ဘာမှဖြစ်မသွားခဲ့ပဲသူတို့အားလုံးအဆောက်အဦပြက်ထဲကနေဘေးကင်းကင်းနဲ့ထွက်လာနိုင်ခဲ့ပါ။ရမ်းမုံတွေကိုတုံးခဲ့တဲ့လူကတော့ဘေးတနေရာမှာကြည့်နေပါပဲ။လူကနတ်ဆိုးဆိုတဲ့ကောင်ကတကယ်ကောင်ပဲ။သူ့အဖွဲလည်းတူတူပဲ။ဒါအသေးအဖွဲလေးပဲရှိပါသေးတယ်ဆိုပြီးပြောနေပါတယ်။အလုံးပြီးသွားတဲ့အချိန်မှာတော့သူတို့အလုံးအင်ရှင်ကလေးမာလေးကိုနှစ်သိမ့်ပေးလိုက်ကြပါတယ်။ခေါင်းဆောင်တို့လည်းပုံလေးပြန်ပေးလိုက်ပြီးသမီးအဖေမေတွေကကောင်းကင်ဘုံမှာသမီးကိုအမြင်နဲ့စောင့်ရှောက်နေပါပါဆိုပြီးဖြေသိမ့်ခဲ့ပါတယ်။ရောက်တဲ့အချိန်မှာတော့မင်းလူနဲ့အာသာတို့နှစ်ယောက်တယောက်နဲ့တယောက်စနေကြရင်အိတ်ဖို့ကြိုးစားကြပါတယ်။ပြီးတော့သူတို့နှစ်ယောက်ကငရဲမိစ္ဆာရဲ့ဘာလို့ဖြစ်နေရလဲငါတို့ရအောင်စုံစမ်းမယ်လို့ပြောရင်အောက်ဆိုသူလေးပြီးသွားခဲ့ပါတယ်။